အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်မင်္ဂလာပါရှင်ခொနေသားသမီးများအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံနိုင်ကြပါစေဆီယမကတော့ဆောလာနွေနီဖြစ်ပါတယ်ဆီယမနေနဲ့ကတော့စတင်ဘာလအတွက်2024ခုနှစ်เนาะစတင်ဘာလအတွက်ဗုဒ္ဓသားသမီးတွေရဲ့တက်လာစာအထူးဟောစတန်လေးကိုဟောကြားပေးသွားမှာဖြစ်ပါတယ်အော်ဒီလမှာဆိုရင်ဗုဒ္ဓသားသမီးရဲ့လောကန်ကိစ္စစီးပွားရေးပိုင်းတွေငွေရေးကြေးရေးလူမှုရေးကျန်းမာရေးအခြေရေးပညာရေးအစားဆောင်ရန်ရှောင်ရမ်းတဲ့ပြုလုပ်ရမယ့်ရေရာလေးရာအစားတစ်ခုချင်းဟောကြားပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီလမှာဆိုရင်ဗုဒ္ဓသားသမီးတွေရဲ့ဒီတလာလုံးအတွက်လုပ်ငန်းစီးပွားပိုင်းလေးတွေကြီးလိုက်တဲ့အခါမှာလုပ်ငန်းစီးပွားပိုင်းနဲ့ပတ်သက်ပြီးတော့အဆင်ပြေမှုလေးတွေအခက်အခဲထင်းငေါ်လေးတွေကြုံတွေ့ရမယ့်အနေအထားရှိရဲ့ထင်းတော့တော့မလွယ်ကူနေဘူးဖြစ်နေတတ်တယ်ပေါ့နော်လုပ်ငန်းတွေအနေငယ်ကြာဆင်းနေတာမျိုးကြီးရှိမယ်မိမိရဲ့ဆုံးဖြတ်ချက်မှားယွင်းမှုကြောင့်နဲ့ဒီစထိုးလောက်ကန်မှုတွေကြောင့်လုပ်ငန်းလေးတွေမှာအဆင်ပြေဖြစ်တာမျိုးကြီးရှိမယ်အမားဖြစ်တတ်တာမျိုးကြီးရှိရဲ့တဲ့နော်အဲ့တော့လုပ်ငန်းတိတ်လုပ်ဖို့လည်းအနေငယ်ချန့်ချာနေတာမျိုးတွေခက်ခဲနေတာမျိုးတွေရှိလာတတ်ပါတယ်တဲ့ရင်းနှီးမြှောက်နေတဲ့လုပ်ငန်းတွေမှာတော့အတိုက်ခံတွေများနေတတ်တာမျိုးတွေရှိနေတတ်တယ်နော်ထို့ကြောင့်လုပ်ငန်းပိုင်းတွေကတော့ထင်သလောက်မလွယ်ကူနေပဲဖြစ်နေတယ်စီးပွားရေးကတက်မလို့တက်မလို့နဲ့မတက်ဖဲဖြစ်နေတာမျိုးတွေရှိနေတတ်တာပေါ့နော်အဲ့တော့ဒီလာထဲမှာဆိုရင်အချိုးပေးစီးပွားရေးလုပ်ငန်းတွေပေါ့နော်ဘာလုပ်ငန်းတွေလုပ်ချင်အချိုးပေးမလဲပေါ့နော်အဲ့လိုမျိုးဆိုတော့တနင်္လာနေ့နဲ့ပတ်သက်တဲ့လုပ်ငန်းအင်္ဂါနံဗုဒ္ဓနံနဲ့ပတ်သက်တဲ့လုပ်ငန်းတွေအချိုးပြုတယ်ထိုနံပစ္စည်းတွေလည်းမိမိအိမ်မှာအဝင်ရှိတယ်ထိုနံပစ္စည်းတွေလုပ်ကင်နေတဲ့စီးပွားရေးလုပ်ငန်းတွေကတော့အဆင်ပြေနေလိမ့်မယ်အဲ့တော့တနင်္လာနေ့ပစ္စည်းတွေဖြစ်တဲ့ကားလုပ်ငန်းတွေကြောက်လုပ်ငန်းကုန်စုံကုန်ချောက်ကုန်ရောင်းကုန်ဝဲခြံကားကြောက်လုပ်ငန်းတွေပေါ့နော်ငပိငချောက်လုပ်ငန်းတွေနောက်စားတောက်ကုန်စတိုးဆိုင်စံစီစေးဆက်ပစ္စည်းနဲ့ပတ်သက်တဲ့လုပ်ငန်းပေါ့နော်ဆက်မှုလက်မှုလုပ်ငန်းတွေအကျိုးပြုတယ်နောက်လူသုံးကုန်ပစ္စည်းတွေလက်ဖက်ရည်ဆိုင်ဖွင့်တာဝက်ရှော့လုပ်ငန်းရေလုပ်ငန်းလက်ဆက်ပစ္စည်းလက်ပါရည်နဲ့ပတ်သက်တာပေါ့နော်အဲ့ဒီလုပ်ငန်းတွေအကျိုးပြုနေတယ်အဲ့ဒီလုပ်ငန်းလေးနဲ့စီးပွားရေးလုပ်နေတဲ့သူတွေကတော့စီးပွားရေးအသင့်နဲ့ကောင်းနေမယ်အဆင်ပြေနေမယ်ပေါ့နော်အဲ့လိုမျိုးအဲ့တော့အဲ့ဒီနံပစ္စည်းတွေလည်းမိမိအိမ်ကိုအဝင်ရှိတယ်အဲ့တော့ဒီလာထဲမှာကောက်မှုတစ်ခုပြုတ်အောင်ရှိတာမျိုးတွေတွေ့ရတယ်ပေါ့နော်အဲ့တော့ဝန်ထမ်းဆိုရင်တော့အလုံးမှာအဆင်မပြေမှုတွေကြောင့်အလုပ်ပြောင်းချင်ထွက်ချင်းစိတ်တွေပေါ်မယ်ရာထူးလာစားတော့တိုးမယ်ဒါမှမဟုတ်ရှန်နောက်ချက်တွေများပြီးစိတ်ညံ့မယ်စိတ်ရှုပ်နေရတာမျိုးတွေကြုံမယ်ပေါ့နော်အလုပ်ပြောင်းချင်ထွက်ချင်းစိတ်တွေပေါ်မယ်အပြောင်းလဲကိစ္စတွေကတကယ်လို့မဖြစ်မနေပြောင်းတော့မယ်ဆိုတစ်ဖက်ကရမှတစ်ဖက်ကပြောင်းမယ်အလုပ်ထွက်ပြီးရှိုင်းနေနေချန့်ချာတတ်တယ်နော်အဲ့တော့အရှောင်းဝင်လုပ်ငန်းတွေကရောင်းဝါတက်ကြတော့ရှိတယ်တစ်ခါလေးအမြင်ရသူတို့ခါလေးတဲ့အရှုံးပေါ်တာမျိုးတွေရှိမယ်ပေါ့နော်အဲ့လိုမျိုးရောင်းဝတ်တက်ကြနေတော့ရှိမယ်အဲ့တော့ခီးသွေးသွားတာမျိုးတွေရှိမယ်ပေါ့နော်အဲ့တော့ဒီလာထဲမှာကျတော့လုပ်ငန်းစီးပွားပိုင်းနဲ့အတူကောက်မှုတစ်ခုနေစဉ်ပြုပြီးရှင်းတန်းနိုင်မှသာလုပ်ငန်းစီးပွားပိုင်းနေအဆင်ပြေနိုင်တဲ့အနေအထားမှာရှိတယ်ပေါ့နော်ခက်ခဲမှုတွေတွေကြုံတွေ့ရမယ့်အနေအထားရှိရဲ့အဲ့တော့လူမှုရေးကဏ္ဍလေးတွေကြီးလိုက်တဲ့အခါမှာတိုက်ခန့်လေးတွေရှိမယ်လူယုံဒုက္ခပေးတဲ့သတိထားနော်အဲ့တော့ကိုယ့်ကိုယ်ကိုအားကိုးပြီးတော့လုပ်ငန်းစီးပွားလုပ်အလုပ်လုပ်မယ်သူများနော်ဒီလူယုံထားလို့မရဘူးလူယုံအောင်ထားမယ်ဆိုကိုယ့်ကိုဒုက္ခပြန်ပေးတာမျိုးကိုယ်ပဲစိတ်ညာမျိုးတွေရှိမယ်ပေါ့နော်အဲသူတို့ဘာအညိုတေးထားမျိုးတွေရှိနေတဲ့အတွက်တတိထားစိတ်လဲမြမပြုလို့ပြောဆိုတာလေးရှောင်းအပေါင်းသင်းမှပြီးဒုက္ခရောက်တတ်တယ်ပျက်စီးတတ်တယ်နော်အဲ့တော့အပေါင်းချောင်းဂုံတက်စေသူတို့အပေါင်းချောင်းလည်းဂုံပျက်စီးတယ်အပေါင်းသင်းတတိထားမူခင်ပြဿနာလေးတွေဖြစ်ရှင်းရတတ်တယ်သူများကိစ္စဝင်မပါနဲ့နော်အရာရာဂယုဆိုင်အဲ့လိုမျိုးနည်းနည်းလေးအားနေတာပေါ့နော်ဒီလာထဲမှာငွေကြေးကဏ္ဍလေးတွေကြီးလိုက်တဲ့အခါမှာအကုန်ကြေးတွေများနေတယ်နော်ငွေဝင်ပေါက်တွေရှိနေတယ်ငွေဝင်လန်းတွေရှိနေဒါမဲ့ငွေရိုးပေါက်တွေရတဲ့အလွန်များနေတဲ့အတွက်ငွေရတစ်ခါလေးမမြင်ကုန်စရာတွေများတယ်အခါလေးငွေရိုးအချောင်းပြုပြီးစိတ်ညစ်တတ်တာပေါ့နော်အဲ့တော့ငွေအတွက်နိုင်ငံပူပန်မှုလေးတွေရှိတယ်ငွေရိုးပေါက်တွေထိန်းနော်ငွေရိုးချွေတာတော့စိတ်ကတကြသုံးနိုင်မှာငွေမြဲမယ်ငွေလူလန်ခန်းတဲ့တတိထားခန်းလန်းနေတဲ့ငွေရှာနေဒုက္ခရောက်တဲ့အတွက်လောင်ကစားလုပ်တာတွေရှောင်ပေးရမှာဖြစ်ပါတယ်နော်အဲ့တော့အိမ်တွင်းအိမ်တော်ရေးခန္ဓာလေးတွေကြီးလိုက်တဲ့အခါမှာနည်းနည်းလေးအေးချမ်းမှုအားနည်းတယ်ထက်တယ်ပေါ့နော်မိသားစုရဲ့ကြောက်ခစားလေးဖြစ်မဲ့အိမ်တွင်းအနေငယ်ပူနေတာပေါ့နော်အိမ်တွင်းရဲ့အနေငယ်ပူပန်မှုလေးတွေရှိရဲပေါ့နော်ဘာမဟုတ်တဲ့ပြဿနာလေးတွေနဲ့သူတို့ခုံးကိုတခုနဲ့စကားများနေရမျိုးရှိရဲအိမ်နောင်ဘက်နဲ့လည်းမကြစကားများနေရတယောက်ပေါ့တယောက်အလိုမကြဘူးနော်အဲ့လိုမျိုးလေးတွေစိတ်လိုမကြမှုတွေရှိရဲအတွက်အရှုံးမပေးအရှုံးမပေးတာလေးတွေရှိရဲပေါ့နော်အဲ့လိုမျိုးတွေထွက်ကြောင်းဒီအိမ်တွင်းအိမ်တော်ရေးခန္ဓာလေးတွေနည်းနည်းလေးကြောက်ခစားလေးတွေများနေတတ်တယ်နော်ငယ်ရသူတွေနဲ့မေတ္တာရေးခန္ဓာလေးတွေအခြေရေးခန္ဓာလေးတွေကြီးလိုက်တဲ့အခါမှာပူပန်မှုလေးတွေရှိမယ်မိမိချစ်သူကြောင့်စိတ်ပင်ပန်းတဲ့သူတို့ချစ်သူရဲ့လိန်ညာလဲပြားခြင်းခံရတာမျိုးတွေရှိမယ်မိမိချစ်သူကရှစ်တမျိုးကိုရတမျိုးဖြစ်တာမျိုးလေးတွေကြုံတွေ့ရတဲ့အတွက်ချစ်သူကြောင့်စိတ်ညာမျိုးတွေကြုံတွေ့ရတတ်တယ်စိတ်ညစ်ထားတဲ့သူကတော့ပူပင်ပန်းလိမ့်မယ်ပေါ့နော်အဲ့တော့အခြေရေးခန္ဓာလေးတွေတရားနဲ့တရားအထင်မြင်လွမ်းမောက်မှုလေးတွေရှိပြီးစိတ်သဘောထားကွဲလွဲမှုလေးတွေကြုံတွေ့ရတတ်တယ်ငယ်ရသူတွေအတွက်အခြေရေး
sangat ada jangan sih ni mepo, no. Oh, seorang sahaja tu isi, dah macam lain yang lain ni cium tuya tu tu, cium tu kulit lah. Oh, seorang sahaja propo lagi so ini, cium tu kulit lah, biro lah kemah, no. Kalau kau mian kau jadi so ini pihak gua ramu, kau boh lain yang lain tu tu ramu, kau ni dah sih, ni dah mana mahu pernah lain yang lain dia biro di cai ramu di pihak lah tu tu, cium tu kulit, no. Lain lah biro lah kemah mana, no. Kalau cium mai kan ali dia ro tuya ni ali dia mumo ali dia, ini biro ali dia ni ali dia pihak dia, no. Uang bayi macam dia ali dia pihak dia, kalau ni lawan ni biro ตรงกินนี่ดิพี่แต่ตัวที่ทำแม่แม่น่าเลยดิใช่ไหมน้องมีตัวมีเลยดิไอ้เราจะมาอย่างนั้นนั่นเลยช่วยจัดเด็ดเนาะแต่ในส่วนใหญ่เราไม่ช่วยเราแม่เลยที่คุปเจอเลยเยอะกันเลยอะทุกคนคุปเช่นนี้เลยไหมปอนะทุกอย่างจะมาในเรื่องกิจวัตรไปปีนี้ขนาดเลยอะอันนี้นี่แต่ปอนะสิบเดือนเลยนี่แต่เนาะสิบเดือนหัวยาวที่ยาวเนี่ยเราปีนี้มาสิบเดือนนี่แต่สิบปีวันสามอันนี้นี่แต่ปอนะทุกอย่างปีนี้ยังไม่มีคนช่วยสามสิบเดือนมาแต่สิบปีไม่นี่
အဖြူရောင်လေးတွေအဖြူပွင့်လေးတွေအနီပွင့်အနီရောင်လေးတွေမြို့ကိုရောင်ဆင်ဆွဲရောင်လေးတွေဒီတလာလုံးအတွက်လက်ကြီးရောင်လေးတွေဖြစ်တဲ့အရေးကြီးသောကိစ္စတွေတွားလိုက်ရမှာဝိစင်အသုံးပြုခြင်းမြင့်ကန့်သရာပွင့်လန်းစေပါတယ်ဒီတလာလုံးအတွက်လက်ကြီးခဏန်းလေးတွေက1ခဏန်း4ခဏန်း5ခဏန်းဖြစ်ပါတယ်နော်ထီကနန်းလေးတွေပေါ့နော်ဒါလက်ကြီးကနန်းထီကနန်းလေးတွေဖြစ်ပါတယ်အဲ့တော့ဆောင်ရယ်ဆောင်ရယ်နေနဲ့ကဒီလာထဲမှာအာသူ့တက်တက်ချင်းရှောင်းပေးအမဲသာစားချင်းထူးရှောင်းပေးပါနော်အဲ့တော့ဒီတလာလုံးကန်ကောင်းခြင်းနဲ့ဆိုမိမိတို့အိမ်ဖျားမှာပြုတော့မယ့်ရေရာလေးရှိပါတယ်မိမိတို့ရဲ့မွေးနေ့တိုင်းနော်မြတ်စွာဘုရားရှင်ထံမှာအာယုံဆုံးကဆုံးရဲကြော်လေးနဲ့ဆုံးကတ်ကတ်ပေးပေါ့နော်အာယုံဆုံးကတ်လူတော်မျိုးကဆုံးရဲကြော်နဲ့မကြမကြဆုံးကတ်လူပြီးတော့အန်တရကင်းခုံတော်လေးတွေရွတ်ပါငှက်စာလေးတွေငှက်ကလေးတွေလွတ်ပြီးတော့ဆုတောင်းခြင်းဖြင့်ကန်တရားရဲ့ထောက်ပံ့ကောင်းလေးတွေရရှိလာမှာဖြစ်ပါတယ်ထို့ကြောင့်ဒီလာထဲမှာဗုဒ္ဓသားသမီးတွေအစစရာအဆင်ပြေမှုရှိကြပါစေလုပ်ငန်းစီးပွားပိုင်းတွေတိုးတက်ကြပါစေအသက်ရှူတိုင်းနဲ့ငွေတွေဝင်ကြပါစေဒီမဲ့ချက်ရွေချက်တွေအောင်မြင်ပါစေယောဂဘေးအန်တရဘေးကင်းဝေးပြီးစိတ်ကြီးချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံပြည့်ဝနိုင်ကြပါစေလို့ဆရာမဆောလာနွယ်နေကနေဆုတောင်းမေတ္တာပို့သလိုက်ပါရဲ့ရှင်